မင်းကနေရောက်လာပါပြီညီမလေးဟုတ်ကဲ့ပါတစ်ချက်ချင်းစီလှန်ပြီးတော့ဖြည့်ရုံပါပဲမင်းကလေးဖတ်ပြီးတော့ဟုတ်တယ်ဖတ်တစ်ခုချင်းစီပါပဲโอเคတူတယ်ဟမ်โอเคနဲ့တူတယ်โอเคနဲ့တူတယ်ဟုတ်ကြောက်ပြားကျွေပြားကျွေပြားကျွေပြားအဲ့ဒါတော့ဖြည့်နိုင်လို့ချိုးချရလို့ရကြိုက်မင်းပဲဟုတ်ကဲ့အခုစာဟုတ်တယ်ညီမအပရိသတ်တွေတော့မင်းဆက်ရသေးဘူးဟုတ်လားတွေ့ရကြတယ်နော်စကားတွေကလည်းပြောလိုက်ပါဟုတ်လားမင်းကအရင်ဖြည့်ခိုင်းခြင်းလားပရိသတ်တွေတွေ့ရကြလားစကားပြောလိုက်ပါမတွေ့ရအရင်ကြပါပြီအာပရိသတ်တွေအားလုံးမင်္ဂလာပါမိဆက်နေပါရှင်အာဒီနေ့ဒီမှာလာပြီးတော့အားလုံးနဲ့ပေါ့နော်အရင်ချော့ရဲမမလှလှရင်နဲ့အတူတူပရိသတ်တွေကိုတင်ဆက်ခွင့်ရတဲ့အတွက်ကိုကိုမမလှလှရင်နဲ့အာတင်ဆက်ခွင့်ရတဲ့အတွက်အားလုံးဝမ်းသာပါရဲ့လို့ကျေးဇူးလည်းတင်ပါရဲ့ဟုတ်ကဲ့ပါရှင်အားလုံးမိကုန်းလေးဖြည့်လို့ရပါပြီဖြည့်ပါဖြည့်ပါပြီထမအိုးဆုံးမိကောဟာတဲ့မြင်းလေးအများနဲ့မတူပဲကွဲထွက်နေတဲ့သချင်းစာသားတွေကိုစဉ်းစားပုံနဲ့စာသားတွေကြွယ်ဝဖို့အတွက်ဘယ်ယာရီရနိုင်လိလာမှတ်သားပါလဲပေါ့အမ်ကြီးစုပါစာသားတွေစဉ်းစားမှုဟုတ်တယ်ဟုတ်မီဆက်ရိုကြတော့ဒီ rap တွေရေးရလူပေါ့နော် rap တွေရေးရကြောင်း melody ဒီ pop ရေးရပုံစံနဲ့ဒီ hip hop မှာတုံးတဲ့စကားလုံးတုံးဟုံးနေတာမတူ pop တွေကြောင်းပို့ပြီးတော့အမ်သူတို့ကလို့ဒီနေ့ပို့ပြီးတော့ဟိုဟာပေါ့ကြပြာဆန်နေသူတို့ကအနုရွရည်များရယ်ပေါ့ rap ကကြောက်ရပို့ပြီး direct ဆန်နေနောက်ပြီးစကလုံးသုံးတော့ဝါစားတီ pop star ရေသုံးတဲ့ဟာနဲ့ rap star ရေသုံးတဲ့ဟာနဲ့တိတ်မတူပေါ့နော်တခါကျရင်ဆက်ရသချင်းရေးရဲ့အချိန်ကြရင်အဲ့လို rap တွေရေးပြီးဆိုရင်ဟိုမြူဆက်နေရမြူဆက်နေလို့လှုပ်တာရှိရတော့ပေါ့လူတွေနဲ့တိတ်မတွေ့ဘူးပေါ့နော်အကုတ်ကိုတခြားကဘာရောင်းနေလို့အဲ့လိုမျိုးခံစားပြီးတော့အလူကတုံးကားအများကြီးကြည့်ရယ်အဲ့နောက်ဘွားအဲ့လို psychology နဲ့ပတ်သက်တဲ့အဲ့လိုနည်းနည်း psycho ဆက်ဆန်ဟာရယ်လေအဲ့လိုရှောက်ကြည့်ရယ်ပေါ့အဲ့လိုမျိုး inspiration ကိုအဲ့လိုနည်းနည်းမတူအောင်အပြင်ကဟုတ်အဲ့လိုမျိုးမိဆက်နေနောက်ပိုင်းလုတ်တယ်ပေါ့နော်ဟိုရင်ငငယ်တုန်းကတော့အဲ့လိုမျိုးပို့ပြီးတော့စားသားရပို့ fresh ဖြစ်တယ်ပို့ပြီးတော့ဟိုဟာဖြစ်တယ်ငယ်စိတ်ဖြစ်နေတော့ကြီးလာတဲ့အချိန်ကျတော့မိဆက်ရိုးကိုယ်တိုင်ကလည်းရင်းကျက်လာတဲ့အချိန်ကျတော့မိဆက်ရိုးလည်းမှတ်တိုင်းပြောရင်ဟိုလို pop style လိုမျိုးကွာသူတို့ရဲ့အဲ့လိုနူးရွားတဲ့ဟာမျိုးပို့ကြိုက်လာအေးအေးလေးပို့ကြိုက်လာအဲ့လိုနားကြီးကအရင်မကြိုက်လာတော့ကို့အသက်အရွယ်ရအဲ့ချိန်ကျတော့ကို့ကိုပြန်ပြီးတော့အဲ့လို fresh မဖြစ်ဖြစ်အောင်အဲ့လိုကလေးပြန်ဆန်အောင်လို cartoon ကားကြီးလိုက်ကို့ကိုတခြား universe ရောက်နေရလို့အဲ့လိုမျိုးတွေနဲ့အဲ့လိုကုံချမ်းတွေကိုရှားရတာပေါ့နော်ဥမာကပြားရေဆိုလည်းအဲ့လို modern ကပြားပဲပူဖတ်တာပူပြီးတော့များတယ်အဲ့လိုမျိုးနဲ့ဟိုကုံချမ်းနေရှာရဲနောက်ပြီးတော့အဲ့လိုစကလုံးကိုကျွဲဝအောင်ပေါ့နော်ဟိုဆန်းအောင်လို့အဲ့လိုမျိုးစဉ်းစားဟုတ်တယ်အစ်စ်တေးရဲဟုတ်တယ်ပြီးတော့မတူအောင်ပဲပေါ့နော်ကိုကလည်းဟိုငငယ်တော့ကတော့တချင်းတွေအများကြီးရေးခဲ့ပြီးမိဆိုင်ဘွားမှာဆိုလဲပုံ50 60အဲ့လောက်ဖြစ်နေပြီဆိုတော့အဲ့လိုမျိုးဆိုတော့ဟိုကိုကဟိုမတူအောင်အဲ့လိုမျိုးအခုနောက်ပိုင်းရအဲ့လိုကိုကိုခွဲထွက်ပြီးအဲ့လိုတငယ်ချင်းတွေလည်းစကားမပြောဘူးအဲ့ချိန်ကျရင်ဟိုအသက်ကြီးလာတဲ့အချိန်မှာအဲ့လိုဒူမူရေးဟိုတင်မလားအိမ်အောင်ရေးဘာညာအဲ့ဟာရေးနဲ့ကိုကိုကိုဖဲ့ထုတ်လိုက်ပြီးမျက်မှတ်စကားမပြောအခန်းထဲမှာအဲ့လိုအောင်းချပြီးတော့အဲ့လိုမျိုးနေရများတယ်ဖန်တီးရဖန်တီးရတာပေါ့နော်ဟုတ်ဟုတ်ဟုတ်ဆိုတငယ်ချင်းတွေမုတ်သွားစားမယ်လို့ပြောဆိုရင်မလိုက်တော့ဆိုရင်ဒါကတချင်းရင်းနေဟုတ်တယ်မလိုက်တော့ဆိုတော့တိုးတည်းတည်းရေးလို့မှမရဘူးမရဘူးဟုတ်တယ်တော်လို့စိတ်ကိုဟုတ်တယ်ချာကြီးစဉ်းစားအဲ့လိုပုံစံမျိုးပေါ့ဟုတ်တချင်းတစ်ပုဒ်ကလည်းတကယ်ချဲ့လိုက်မှဆိုရုပ်ရှင်တကားလောက်ရတာနော်ဟုတ်တယ်နော်ဟုတ်တယ်နော်ဟုတ်တယ်အဲ့တော့ MV ပြန်ရိုက်ကြတာဆိုတော့ဟုတ်တယ် MV ပြန်ရိုက်ကြတာပေါ့ဟုတ်ဟုတ်ကဲ့ပါကဲပါညီမလေးအဲ့နောက်တစ်ခုပေါ့နောက်တစ်ခုနောက်တစ်ခုပြန်မြင်ချွတ်อยู่မှာသဘောကျသွားပြီလားရှင်accessory သဘောကြ။ဟာဟုတ်တယ်။ friends တချင်းလေးဘလို့ idea ရရတငယ်ချင်းနေပူပေါင်းလုပ်ဖြစ်ခဲ့ကြတာပါလေ။တချင်းနေမှာပါနီနီခင်စောဂျူဝဲဖြူပြေဆုံးအောင်ထက်အာဒီတငယ်ချင်းလေးယောက်ထဲမှာအချစ်ဆုံးသူတယောက်ယူပါဆို။ဟာလို့ကြာအားနာစရာကြီးနော်။အားနာစရာကြီး။အားနိုင်တော့မဖြစ်လဲရတယ်။ဟုတ်လား။မဖြစ်လဲရတယ်။တယောက်ထဲမှာယူရမှာနော်အဲ့ဒါကတော့။ဟုတ်။တယောက်ထဲရတော့ကိုကိုအချစ်ဆုံး။မပါဘူးလေ။ပါ။အဲ့လေးယောက်ပဲပါလား။ဒီယောက်ဟိုတငယ်ချင်းတွေတော့မတူညီရဲ့အချစ်အချစ်မျိုးနဲ့ချစ်ပါတယ်ဒါပေမဲ့ဟိုတငယ်ချင်းလိုမျိုးချစ်တာရောနီနီခင်စောပေါ့တနေ့လူတွေကြောင့်အကိုတွေမားတွေလိုမျိုးပို့ပြီးတော့များနီနီလည်းကြောင့်ဟိုပို့ပြီးတော့တငယ်ချင်းအဲ့လိုမျိုးဆန်နေပေါ့နော်ဟိုတနေ့လူကြောင့်အဲ့လိုမျိုးအကိုတွေမားတွေလိုပုံစံမျိုးချစ်တာများဘယ်လို idea ရရဆိုတော့အဓိကနီနီရဲ့ idea ပါဟိုမိဆန်တို့လည်းအသက်တွေကြီးလာပြီအိမ်တော်ကြီးလည်းကြာလာပြီပေါ့နော်ပြောရမယ်ဆိုအဲ့လိုမျိုးချိန်မှာကိုရင်းငယ်တော်ကြီးလိုတချင်းလေးတငယ်ချင်းဆိုဘဝမှာအရင်ရေးကြည့်ရပေါ့နော်အဲ့နဲ့ပတ်သက်တငယ်ချင်းတွေအဲ့လိုစုပြီးတော့အဲ့လိုအမှတ်တရလေးဖြစ်အောင်တချင်းလေးလုံးမယ်ဆိုပြီးတော့တငယ်ချင်းကိုလှုပ်ဖြစ်သွားဒါပေမဲ့ဒီတငယ်ချင်း၅ယောက်ကအဲ့လိုမျိုးဒီမိဆက်ရုံ၅ယောက်ပေါင်းပြီးတော့ဟိုအဲ့လိုပွဲလေးလုပ်ပါဖို့ရှိပါတယ်ဟုတ်ကဲ့နောက်ပါတော့ဖိတ်အောင်ဖိတ်ပါပေါ့တမတ်မရမှာဆိုတော့ဖိတ်ပါပေါ့ဟုတ်ကဲ့ညီမလေးကျေးဇူးပါဆိုနီနီကိုရွေးသွားတာပေါ့နော်နီနီပေါ့နီနီပေါ့ကျန်တဲ့သူတွေကမဟုတ်ချေရမယ်နော်အခုတက်ထွက်မဲ့ album နဲ့ပြင်ဆင်မှုနဲ့ album မထွက်ခင်ဘလူးဆန်းတင်မှုစိတ်ကူးတက်လေးထည့်ထားပါလေဆိုတာပြောပြလို့ရရတော့လေးရှိမှာ
ဟုတ်အခုတက်ထွက်မဲ့ album ထဲမှာဆိုရင်မိဆက်နီကမိဆက်နီဘွားမှာပေါ့နော်ဟိုမိဆက်နီကကိုအနုပညာလုတ်ခွင့်ရရဲ့အချိန်အတွင်းမှာဟိုတချင်းလုတ်ခွင့်ရအချိန်တွင်းမှာမိဆက်နီကအဲ့လိုမျိုးဒီ artist တွေအများကြီးနဲ့မိဆက်နီအလုပ်တူတူတွဲလုပ်ချင်တယ် collaborate အရင်လုပ်ချင်တယ်ပေါ့နော်အဲ့တော့ဒီ album ထဲမှာဆိုမိဆက်နီတစ်ခါမှမလုပ်ဘူးလေလုံးဝ Gen Z artist တွေပါမယ်ပေါ့နော်အဲ့လိုဟိုပါပေါ့မိဆက်နီတို့ကတော့အမှန်တမ်းပြောနည်းနည်းအိုလာပြီပေါ့ကိုထက်လုံးဝ fresh ဖြစ်တဲ့ new gen ပေါ့နော်သူတို့နဲ့အဲ့လိုမျိုးပေါင်းပြီးတော့လုပ်မဲ့တချင်းတွေရှိရဲအာနောက်ဘွားတော့အသက်ကွယ်ချင်းပြက်တက်တီအသေးခွဲချင်းမထွက်လာလည်းမဆိုင်4-5နှစ်လောက်ရှိပြီဆိုတော့ဗောနော်အသေးခွဲချင်းတွေလည်းဟိုအများကြီးပါပါတယ်ဟိုမတူညီတဲ့ပုံစံတွေလည်းအများကြီးတွေ့ရမှာပါအဲ့တော့မဆိုင်နေအချိန်လဲပြီးထားတယ်နော် music video ပါရရင်လဲပြက်တက်တီနည်းနည်းလေးထလှလေးအဲ့လိုဈာမအရန်ဝါဝါရောလေအဲ့လိုကြည့်ရအဆင်ပြေမှာဆိုနည်းနည်းလှလေးဖြစ်အောင်လဲအဲ့လို weight တွေပါလဲချထားတယ်တချင်းတွေကိုလည်းလုံးဝ share ဗောနော်လုံးဝမတူအောင်မဆိုင်နေလုံးဝအချိန်တွေတိချာယူပြီးတော့တိချာပေးပြီးရောဟိုခုနပြောသူနည်းမှစကားမပြောဘူးအဲ့လိုအဲ့လိုမျိုးဗောအဲ့လို anti social နေပြီးတော့တချင်းတွေဖန်တီးထားပါအဲ့တော့နည်းနည်း psycho ဆိုင်တဲ့ချင်းလေးနားထောင်ရမယ်လို့ထင်ပါတယ်ဟုတ်ပါဟုတ်အဲ့ဆိုကိုယ်လေးနားထောင်မှာဖြစ်မယ်ဒီလား generation gap ကအရင်များနေရလေကိုပြန်ချိန်မိဖို့အတွက်ကိုများထောင်မှာရမယ်တလေးနားရမယ်ကိုလေးနဲ့စကားတော့ပြောရအောင်စကားပြောရအောင်တော့လေပြောရအောင် session စကားလို့စကားလာပြောလို့ရပြီလက်ဖွင့်ပေးလိုက်တာ7-7ဆက်နေတာတင်းလိုက်ပြီနော်ဟုတ်လေတင်းလိုက်တင်းလိုက်ပြီဝိချချိန်မှာခက်ခဲဆုံးအချိန်ကဘယ်ချိန်ဖြစ်မလဲဝိမကြခင်နဲ့ဝိကြပြီးမှကွာချားဝိုင်းစက်ခံစားချက်ကဘာဖြစ်မလဲဟိုအခက်ခဲဆုံးအချိန်ကတော့အစားတောက်ကိုထိ ंछ ုပ်ရအချိန်ပေါ့နော်အရင်မိဆက်နေအရင်အစားကြိုက်တာကိုဘာဘယ်ဟာမှကွာချားဝိုင်းလဲဆိုစိတ်ခံစားမှုအနေနဲ့ confident အများကြီးပိုတက်လာပေါ့နော်ခုတစ်ဖြစ်ကိုကဟိုတာမန်လူတယောက်အနေနဲ့မဟုတ်ဘဲနဲ့ကိုယ့်ရဲ့အလုပ်ရဲ့ career ကဟိုဒီ show business ဖြစ်နေရကိုကလူရှေးထွက်ရတဲ့လူတယောက်ဆိုတော့အဓိကဒီအဝေးစားဝေးရတဲ့အပိုင်းနေနောက်ပြီးပြိတ္တတွေနဲ့အဲ့လိုမျိုး engage တော့အပိုင်းနေမှာဟိုဘွားနေတဲ့အချိန်ကျတော့အမှန်တမ်းပြောရင် confident တော်တော်နေအဲပိန်ဝါးအချိန်ကျတော့ဘာဖြစ်ဖြစ်အဲ့လိုဝတ်တာစားရလဲအဲ့လိုက stress မရှိအောင်ကြားရရရဘာဆက်စင်ရရအဲ့လိုအဲ့လိုမျိုးပေါ့နော်တခုရိုက်တော့မယ်ဆိုရင်ရရဘာဆက်စင်ရရဟိုဟာဖြစ်လေအဲ့လိုအလုံးလုံးဟာပို့ပြီးလဲလွယ်ကူလာကိုယ့်ကိုယ်လည်းပို့ပြီးယုံကြည်မှုရှိလာပြီးတော့အရန်ပေါ်လာအရန်ပေါ်ပါပေါ်ပါအရန်ပေါ်လာအရန်ပေါ်လာပေါ့နော်အဲ့တမ်းမာကြီးတို့လည်းအရန်ကောင်းပါတယ်ဟုတ်ပြီးတော့လည်းအများကြီးပို့လှောက်ရတယ်တကယ်ချင်းတရားတူဝေးချာလည်းပါတယ်ဟုတ်တယ်နီနီနဲ့တူတူနီနဲ့တူတူဆိုတော့လေစိတ်ကြည်ရတယ်နှုတ်ဆိုရင်လေအဲနေကလည်းဝတ်ထွေချာတော့သွားစားဟုတ်ပါဟုတ်ပါ။ဟိုတူကလေအရန် strong နင်းနေကအရန် determination ဘယ်လိုပြောမလဲ။ဟို determination အရန်ကောင်းတယ်ပေါ့နော်။အဲ့တော့ဟိုတူကလေ strong ဖြစ်တော့ဟိုတူနဲ့ကိုယ်နဲ့တူလို့တော့သိရမလား။ဟိုဘာဖြစ်အဖော်လေးရနေတယ်။တူလဲတူလဲလုံနိုင်တယ်ငါလဲလုံနိုင်တယ်တူတူလုံမယ်လားတငယ်ချင်းပေါ့ဘယ်လောက်ကြာပြီလဲတောင်းနေဖုန်းနေပြီ။အခုဆိုလဲအခုဆို diet program ပြီးသွားတယ်။ပေါ့ဘယ်လောက်တက်လာလဲ။ဘာသာလဲ။ဟုတ်တယ်နော်။အဲ့တော့ကြာသွားပြီပြန်အဲ့ weight ကိုထိန်းထားဖို့လည်းခက်တယ်ရဆိုတော့ဟုတ်ကဲ့ဟုတ်။ကြာအောင်လုပ်ရလွယ်လွယ်လွယ်လို့လွယ်တယ်ဆိုပေမဲ့လေအဲ့ကြသွားပြီအဲ့ဒါ normal ဖြစ်နေပေါ့ကလေအရင်ထိရခက်တယ်ပြန်တက်မလာအောင်ထိရတည်ရနော်ဘဝအဲ့လိုပဲနော်ဘဝအဲ့လိုဘဝအဲ့လိုဝိတိန်နေရတယ်30ကျော်ရင်ပူဆိုးပါမင်းကလေးကမတာဘောလက်စံနေလဲတော်တော်29ဟုတ်လားမဟုတ်လေဖြူဆိုင်မဲ့30ကျော်အခုမပြည့်သေးဘူးမလားပြည့်သေးဘူးဒီမှာလည်းရှင်လို့ထင်တာပဲရှင်ပြီဘယ်တော့ခုနေဝင်မတာမသိတော့ဟုတ်လားခေနောက်တစ်ခုဟုတ်ကဲ့နောက်ထပ်ပြီးကောမှာကိုယ်တောင်လည်းသိပြီတငယ်ချင်းနိနိခေဆိုဒီမှာရှိရပရိသတ်မသိသေးရလှုပ်ဝှက်ချက်တည်းရပါလေအများကြီးပေါ့အများကြီးပေါ့အများကြီးပြောချင်လဲပြောလို့ရရင်မှာလေပြောပြောလို့ရရင်နောက်ထားရမန်ဒီခွန်ပြန်ပေါ်လိမ့်မယ်အမ်သူကလေဟိုပါပေါ့သူကအရင် strong ဖြစ်တယ်လို့ထင်ရပါမယ်သူကလေအရင်စိတ်နူးညံ့တယ်ဟုတ်လားဟုတ်တယ်အချို့ပိုင်းနေပေါ့နော်ချစ်နေပတ်တယ်ချစ်နေပတ်တယ်ရောနောက်ပြီးတော့ तू အဲ့လိုအဲ့လိုမျိုး तू तू တယောက်ကို तू ကအရင်တန်ရုံးစင်ရှိပြီဆိုရင်အဲ့လူတယောက်ကိုတော့အရင်အနှွတ်တာခံတယ်လုံးဝဟုတ်လုံးဝအနှွတ်တာအကြီးကျယ်ရောအဲ့လိုမျိုးခံတာကွာလုံးဝလေဒါအကြီးကျယ်ခံလာဟုတ်ငငယ်တော့ဆိုတာသူ့တကယ်မစ္စရိုးတချင်းလေးကြေးကြုံမှာဟုတ်တယ်ငါကနွားအချစ်ရဲ့ကြေးကြုံပါဆိုပါကွာမစ္စရိုးကအမြဲအဲ့နေရာရွာဆိုတာနွားပုံလေးတွေ့သူ့အမြဲပို့အေးနွားရွာအခုတော့မဟုတ်တော့ဘူးမဟုတ်တော့နေရာလုံးကအချစ်တင်နေတော့အဲ့နွားကိုကလည်းနွားပဲပေါ့နော်အချစ်ရဲ့ကြေးကြုံတယ်ငါကလည်းနေရာတူနွားကြငယ်လေးအားချစ်တတ်တာပေါ့ချစ်ပြောပေးဆက်ကြပေါ့နွားဖြစ်ကြပေါ့အဲ့တကယ်ကျပါလို့လေးနူရရအမြဲဆိုင်တကယ်ဒီနှစ်တော့ပေါ့ငါဂျိုးရီဖြုတ်ချရတော့တကယ်ကျတတ်အောင်ပါ तू ကတတ်ထားအောင်မအေးပြီးတော့အဲ့လိုမျိုးနောက်နေကြပေါ့နော် तू အဲ့လိုမျိုးအရင်နှစ်ယောက်လုံးကအရင်ချစ်တတ်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်နေရာလေးအဲ့တော့ကိုယ့်ရဲ့မျိုးသားကိုယ့်ကိုယ်ရဲ့လာတောင်းရမယ့်နေ့မတိုင်ခင်ညမှာစိတ်လှုပ်ရှားအိပ်မပျော်ဘူးစားလေးတင်ထားတဲ့ပရိသတ်ဝင်မြတ်ထားဆိုတော့ညတော့ဘာတွေတွင်းနေလဲ။ဘာတွင်းနေကြောက်ပါဘာတွင်းနေလဲ။ကျင်ပြည့်ကျင်ပြည့်ပါအတူယူပါမယ်နော်။ဘာတွင်းအိပ်မပျော်ဘူးစားလေးအဲ့အဲ့အချိန်မှတော့လေငါလှုပ်တဲ့ဘာကြောက်တာလား။မဟုတ်ပါဘူးလေ။မနေ့ကဘလို့အိပ်ပျော်ဘာကြောက်တာလဲ။ဘလို့တော့အိပ်ချက်မကြောက်ဘူးလေ။အိပ်ချက်ကျင်ပြည့်ပါ
အဲ့ချိန်တော့ကတော့အမှန်တိုင်းပြောမယ်ဆိုရင်ကိုလို့ဒါတောင်းမယ်ဆိုကိုလို့တဲ့ဆုံးဖက်ချက်အမှန်လားမှားလားပေါ့ကိုကလည်းအဲ့လိုမျိုးတစ်ခါမှမဖြစ်ဘူးတော့လေပြီးတော့သူတက်ကိုနေရတွေ့ရတိတ်မကြသေးဘူးတွေ့ပြီးတော့ဆက်ဆက်တိတိဂျင်းစပီးဆယ်လားလောက်တာယူချလိုက်တာဆိုတော့လေငါတို့လည်းဆုံးဖက်ကိုလို့ကဆုံးဖက်ချက်အမှန်လားမှားလားအရန်နေမြန်တကယ်ချင်းတွေအားလုံးအရန်နေ shock ရပြီးတော့တက်တော်တော်တော်များများတကယ်ချင်းတွေကအမှန်တိုင်းပြောတဘောမတူချင်ကြဘူးတဘောမတူချင်ဆိုတာသူတို့ကအဲ့အချိန်မှာတောင်းတော့လေကိုဗစ်တွေပိုင်းနဲ့မတွေ့ပြကြတဲ့အချိန်မှာရုတ်တရက်ကြီးရောက်ကြာယူအောင်မယ်ဆိုတော့တကယ်နေအကုန်လုံးအရန်ရှောက်ရဖေကတော့လည်းမဖြစ်တာပဲ။သူတို့ကတည်မလားအဲ့လိုစိတ်ပူတာပေါ့စိတ်ပူပြီးတော့အဲ့လိုမျိုးဖြစ်တဲ့အချိန်မှာကိုကလည်းတည်မလားမရအောင်ယူမယ်မရအောင်ယူမယ်မရအောင်ယူချင်မရယူချင်ပြီးသွားတာပဲသူလေးရပါတယ်နော်ခင်စားလို့ပေါ့နော်အဲ့ချိန်မှာစဉ်းစားရပေါ့နော်ငါလို့တာမှန်လားမှားလားမှန်လားမှားလားပေါ့နော်ကြောက်တယ်ကြောက်တာပေါ့နော်ဟိုအဲ့လိုမျိုးမင်းကလေးတွေရောက်ကြရဆိုတာထီထိုးသလိုပဲလေအမှန်တမ်းပြောရရင်ဟိုဟိုအကြောင်းကတကယ်တမ်းပြောရရင်အေးယူပြီးတော့မှပဲသေချာတိရပါဟိုဟိုတိတော့တိတယ်ဆိုပေမဲ့ပေါ့နော်ဟိုမှန်လားမှားလားအဲ့လိုမျိုးနဲ့အဲ့လိုမျိုးစိတ်ထဲမှာစိတ်တည်းကလှုပ်ရှားပျော်လဲရမ်းပျော်ပဲဟိုပျော်ရလဲရမ်းပျော်အရင်လဲအတောင်းခံကျင်တယ်ဒါပဲဒါပဲကလေးကဒါပဲဒါပဲအဲ့လိုမျိုးစိုးရိမ်စိတ်တည်းနဲ့အဲ့လိုရင်နေတဲ့ရမ်းခေါင်းဟိုဒွိဟာဖြစ်ပေမဲ့လူယူတော့ယူမှာယူတော့ယူမှာမရဘူးဒွိဟာဖြစ်တယ်ဒါပဲယူမှာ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 ဒါပဲစိတ်တည်းပြတ်သားလိုက်တာဒါပဲဟိုဒွိဟာဖြစ်ပြီးအဲ့လိုစိတ်တည်းလှုပ်ရှားပြီးတော့အဲ့လိုမျိုးအဲ့လိုမရဘူးနော်ပြီး तू ကအဖေမေးရှိမှာကွာတောင်းရဲမှာဆိုတော့ तू ကလည်းဒါမှမသိဘူးအမှန်မသိဆိုတော့ဟိုငါ့အဖေနဲ့စကားပြောတာအဆင်ပြေပါမလားပေါ့သူဟာပြောမှလည်းအဲ့ဒါမျိုးလည်းစိုးရင်လည်းတော့အဆင်ပြေပါရဲ့အခုဆိုအဖေမေကကို့ဘက်မှာမရှိသူ့ဘက်မှာအဲ့ဒါကိုတော့ပြူးဆိုင်နေရပဲအဲ့ဝမ်းသာနေရမလားဘာပြောကျင်းနေနေရကျင်းနေပါရဲ့ဖိဆက်တာပေါ့နော်ကိုယ်ကဝေးစားသမီးလေးဖြစ်သွားတာဝေးစားသမီးဖြစ်သွားတာပေါ့နော်အဲ့နောက်တစ်ခုပါနော်ကိုဖြတ်တန်းလာဂီတာတတန်းတစ်ချောင်းအတွေ့အကြုံရဂီတာနဲ့ကြောင်တက်လာမယ်အနာကဲလူငယ်တွေဘလို့တွေးခေါ်မျိုးတွေဘလို့အကြံဉာဏ်မျိုးပေးခြင်းလဲဘလို့တွေးခေါ်မျိုးဘလို့အကြံဉာဏ်မျိုးပေးခြင်းလဲဆိုတာထပ်ပေါ့နော်ဟိုအခုလာမယ်အခုခေတ်လူငယ်လေးရမိစရတို့ထက်အများကြီးပိုတော်ရယ်ပေါ့မိစရတို့ငငယ်တော့ကဆိုရင် YouTube တွေဘာကြီးတောင်မှ3ရကောင်မှန်းတောင်ကိုကမသိဘူးကိုသချင်းတောင်ကိုတင်းရကောင်မှန်းမသိ YouTube ကလို့ရှားရမယ်ဆိုတာလဲကိုတွေမသိဘူး Facebook ဆိုတာမိစရတို့ကိုလောက်မှာစပြီးတော့တချင်းစလုပ်တယ်ပေါ့နော်ဟို underground ကနေ Facebook က2017လောက်မှာကိုကိုရိုင်းကစတုံးတာအဲ့လိုမျိုး digital kit ကနေမစတော့လာမဟုတ်ဘူးပေါ့နော်ဟုတ်ဒါပေမဲ့အခု digital kit မှာကြာတော့ကလေးရာဟိုတင်ယူရလဲအရင်လွယ်တယ်လို့သူတို့အတွက်အခွင့်အလမ်းနေရတယ်အရင်အများကြီးရှိရယ်ဟိုဒါပေမဲ့ပေါ့နော်မိဆိုင်ကြီးစိုးရိမ်နေတခုပါပေါ့မိဆိုင်ကငငယ်တော့ဆိုရင်အခွေလောက်ကြပြီဆိုရင်ဟိုအဆိုတော်တွေကအခွေတစ်ခွေလုံးအဲ့လိုထွက်ကြရဲ့ kit တွေပေါ့နော်အဲ့တော့အခွေတစ်ခွေထွက်တယ်အဲ့မှာ14ဘုတ်15ဘုတ်ပါတယ်ပြီးသွားရင်ဟို DVD karaoke ဆိုပြီးတော့အဲ့လိုရိုက်ကြရဲ့အဲ့မှာဆိုလဲ14ဘုတ်15ဘုတ်လုံးကိုအခွေကြီးနေလဲပြန်ထုတ်ပြီးရိုက်ကြတာပေါ့အရင်အရှိန်ရလေတစ်နှစ်ကအဲ့တချင်းလုံလိုက်ဟိုတချင်းတွေသွားဆိုလိုက်တချင်းပြန်လုံလိုက်အဲတချင်းတွေဟိုပတ်စံတွေပြန်ရှာလိုက်ပတ်စံတွေကိုပြန်ပြီး music တွေကိုပြန်ထည့်လိုက်အဲ့လိုမျိုးနဲ့ကိုရီးယားအရင်လုတ်ခဲ့ရတဲ့အချိန်ပေါ့အခုခေတ်ကကြတော့တပုတ်ထွက်တယ်ထွက်ပြီးသွားတော့ဒီတပုတ်နဲ့လည်းပရိသတ်တွေရဲ့အတိမတ်ပြမှုတွေရရဲဒီဟာနဲ့လည်းအလုပ်လုပ်လို့ရတယ်အဲ့ချိန်မှာမစ္စန်နီကဗာမြင်ဟိုပေါ့ခက်လေးဟိုလူငယ်လေးတွေကိုပို့ပြီးဖြစ်စင်နေတာအဲ့လိုအရှိန်အဟုန်နဲ့လေတချင်းတွေကိုတပုတ်ထွက်ပြီးရောလို့3-4လလောက်ပျောက်သွားမျိုးမဟုတ်ဘဲနဲ့အဲ့လိုအခွေဆိုလဲဟုတ်တယ်မီဒီယာဝန်ဆိုလဲမီဒီယာမှာအခွေဆိုလဲအခွေဟိုပေါ့တချင်းကိုအဲ့လိုမျိုးလေစတိုက်အဲ့လိုဒီ music ကိုလုပ်တဲ့လူတွေပေါ့နော်အဲ့လိုသွားကြလောက်စေချင်တာပေါ့နော်ဟုတ်တယ်အဲ့လိုတချင်းတွေအများကြီးထွက်စေချင်တာပေါ့နော်ဟိုတချင်းတပုတ်ထွက်ပြီးသွားတော့အဲ့လိုမျိုးထားပါတော့ဟိုကိုကအလုပ်တွေလုပ်နေရတယ်ဆိုပေမဲ့လေဟိုကိုရဲ့ core ပေါ့နော် core value ပေါ့ core ကကိုကတချင်းဆိုတာလားဒါမှမဟုတ် influencer လားကိုကမင်းသမီးလုပ်မှာလား model လုပ်မှာလားအဲ့ဒါကိုတိကျရွေးပြောကိုကတချင်းဆိုရင်ဒီတချင်းကိုပဲအများကြီးအဲ့လိုမျိုးဒီဇိုင်းမမတ်အများကြီးအဲ့လိုအပုပ်တွေအများကြီးထွက်စေချင်တာပေါ့နော်အဲ့လိုမျိုးလေးဖြစ်စေခါကြရတယ်မိစ္ဆာတွေတို့အရင်သဘောကျရတဲ့ဒီ Gen Z artist တွေရှိရဲတကယ်ကိုတော်ရဲခလေးရှင်ဒါပေမဲ့တို့ကလေတချင်းတို့တချင်းတစ်ပုတ်ကိုနားထောင်ဖို့အယူအကြာကြီးဆောင်ရတယ်အဲ့လိုမျိုးမဖြစ်စေချင်ဘူးပေါ့အဲ့လိုမျိုးအရှိန်အဟုန်နဲ့လောက်ပါလို့မိစန်နေရာဖြစ်ချင်တယ်မိစန်ကိုကိုယ်တိုင်နားထောင်ချင်လို့ပေါ့ဟုတ်ကဲ့ပါဆရာကြီးတို့တောင်မဟုတ်ပါချစ်ဖို့ကောင်းလိုက်တာဟုတ်တယ်တကယ်အကောင်းနဲ့အကျင့်ရတာခုချက်အကြာအားလုံးအတိမတ်ပြသွားရတဲ့ပုံဆိုရင်တော်တော်ကြာတယ်ဟုတ်တယ်အမှန်အထက်ပြီးတော့နောက်ထပ်မှာငါဒီထက်ပို့ပြီးတော့ entertain ဖြစ်အောင်ပို့ပြီးတော့လူတွေဘလို့လုပ်ရင်ကောင်းမလဲဆိုတော့ဟာပို့ပြီးတော့စူးစမ်းစေချင်တာဟုတ်တယ်အဓိကအထုံးကိုပို့တချင်းအောင်ပေါ့နော်ဟုတ်ကဲ့ပါနော်ကိုယ့်ရဲ့လမ်းကြောင်းမလွဲသွားအောင်ပေါ့နော်ဟုတ်ကဲ့ဟုတ်အထမေကောင်းလေးကလူမျိုးမှုတူရဲ့သူအချင်းချင်းနဲ့ဘဝကခီလန်တကူအတူရှောင်းလန်းကြတဲ့အခါဘေးရာတွေကအရေးကြီးပါလေပေါ့နော်
အဲမစိနေသူနေကတော့ဟိုဟာလူမျိုးတော့မတူဘူးဒါပေမဲ့ကိုကိုယ်ဘာသာလဲတူတယ်အဟိုဟာပေါ့နော်အဲသူကလည်းမစိနေကမှုန်ပြီးတော့ Chinese blood နည်းနည်းပါတယ်သူကလည်းတရုတ်သွေးပါတယ်ဆိုတော့အဲ့လိုမျိုးမစိတော့အရင်တော့အဲ့လိုကွာခြားရလို့မထင်အောင်နောက်ပြသူကလည်း Asian ဟိုလိုမျိုးဟိုအဖြူမဟုတ်ဘဲနဲ့ Asian ဆိုတော့ပေါ့နော်ကိုနဲ့သူနေကသူတို့မလေးရှားမှာဆိုလဲသူတို့ကလို curry စားတယ်ဟုတ်တယ်စားစားလို့ဆိုလဲအဲ့လို curry သူတို့မှလည်းသူတို့ငပိနေသူတို့ရှေ့မမစားစားရနေလေအရင်လဲစင်ကြည့်ရဟိုအဓိကလူမျိုးတွေဟိုဘာသာထက်ပေါ့နော်လူတယောက်နဲ့တယောက်ကအဓိကနားလည်မှုနဲ့ကိုကျင်းစာတရားပေါ့အဲ့ဒါရှိနေဟိုဘလောက်ပဲမတူ personality မတူဆိုရင်တော့မှာဟိုတယောက်ယောက်ဖြည့်တွေးနိုင်အရာရာအားလုံးကအဆင်ပြေရမစက်နေဆိုရင်ဟိုအမှန်တိုင်းပြောရရင်အရင်အဆင်ပြေတူကလေလူတိုင်းကကိုကျင်းစာတက်တယ်ကိုကျင်းစာတရားအရင်ရေးကြည့်ရလို့မြင်ပါမစက်နေကလည်းအရင်ဟိုလူတွေပေါ်ကြည့်ပေးတက်တယ်ပေါ့အဲ့နှစ်ခုကသွားတူတဲ့အတွက်ဟိုတယောက်နဲ့တယောက်ငဲ့ပြီးမစက်နေတို့နှစ်ယောက်ကတော်တော်အဆင်ပြေအဓိကတယောက်ယောက်ကိုကျင်းစာတက်ဖို့ပဲလို့မဆိုင်မြင်နေပေါ့နော် relationship မှာဟုတ်ကဲ့ပါဟုတ်ကဲ့ပါโอเคလူမျိုးမတူလဲเนาะပေါင်းဆက်လို့ရတယ်ရတယ်မှတ်ထားအောင်เนาะရှားတော့ပါလေရှားနေပါမတူရောမတူပြောလဲရလူသားရဲ့အပေါ်မှာ music ဆိုရရဘယ်လောက်ထိအေးပါတယ်လို့ခံစားမိတယ်အရင်အေးပါတယ်ဥမာကွာမဆိုင်ရိုးဟိုမဂျင်းဆော့ရင်တော့မှတင်မလားဟိုတချင်းမမဖွင့်ထားတဲ့အချိန်ဆော့ရတယ်တချင်းလေးဖွင့်ထားတယ်ပါရင်ပါရင်ဆော့ရတယ်တကြောင်စိတ်ကတော့တက်တက်တောင်းမှုအားပေါ့နော်ဟိုလင်းလို့ဆိုလဲဒီ vlog တွေပါတင်နေချိန်ကြရင်ကွာနောက်မှနောက်ခံတီလုံးလေးပါနေပို့ပြီးတော့တစ်စိတ်ပို့ဖြစ်ဟုတ်တယ်အဲ့လိုကောင်းပေါ့နော် music ကလူတွေအတွက်အားရပေးရယ် music ကလူတွေအတွက်ဟိုဘယ်ရအောင်မဆိုပို့ပြီးတော့လှပအောင်လှုပ်ပေးနိုင်တဲ့အရာတစ်ခုပေါ့ music စိတ်ရင်တောင်မှပျော်ရွှင်အောင်လှုပ်ပေးနိုင်တယ်ဟုတ်တယ်ဟုတ်တယ် music ကပါဝါတစ်ခုပေါ့ဖဲဆွမ်းအားတခုလို့မြင်ပါရဲ့အရင်ရေးပါပါဟုတ်ကဲ့စိတ်ညစ်အောင်လည်းလုံနိုင်တယ်ပျော်အောင်လည်းလုံနိုင်တယ်လုံအောင်လည်းလုံနိုင်တယ်အတဲကွက်ချင်းတာဟုတ်လားမလီငိုးချင်းတယ်တော့ဘယ်လိုနားမလဲမသိဘူးဟုတ်ကဲ့အကြဖီးရတတ်ကောင်းနော်ဂျင်းဒီချန်တစ်ခွက်နဲ့ဘာမှမဆိုင်တော့ဘူးဂျင်းဒီချန်ဝိုင်းလာတော့လိုက်ပါဂျင်းဒီချန်ဂျင်းဒီချန်နဲ့ယူတာကောင်းတယ်ဒီမှာလေးသမီးဆိုလို့လေဒီလိုရတာပဲကွာမွန်မျိုးဖြစ်တဲ့မွန်ဘာသာနဲ့တချင်းနေဖန်တီးဖို့ရှိပါလားโอ้อำนาจเนี่ยพันธุ์ดีจริงๆพันธุ์จริงๆสว่าบ่มิสันนี่ก็ไม่สู้เว้ยเนี่ยบ่มิสันนี่ก็တော့မြန်မာလိုแรปတွေဆိုပြီးတော့มွန်းအဆိုတော့တယောက်ယောက်နဲ့ပေါ့เนาะသူ့ melody အဲ့လိုมွန်းလို့ဆိုတာမျိုးပေါ့ဆိုတော့มิสันนี่ก็จองงွေกระเดะอ่ะยันโอมามွေเกียอ่ะบ่เนาะงွေอภิโออภิอ่ะจ้ะတော့โหโหอภิอ่ะเลยยันโอมามွေเกียอภูรัวก็ไอ้ตันเลรุอภวารัวกะมาวะรุไอ้บักก็ลายสมมิสันนี่รู้เจเนเรชั่น20ก็ยันโอมามွေเกียหลูสอมิสันนี่รู้อ่ะมွန်းโหลไม่ตัดอูไม่ตัดတော့ตะชู่สะลงนี่ก็ติ๋ยเลยสมมิไอ้หลูตะชิ้นโซลายไอ้หลูไม่ปีกลาปีกลาเนี่ยမှားတာတော့ဘာလို့ဖြစ်သွားမှာဆိုလို့ပေါ့เนาะအဲ့တော့အဲ့လိုမျိုးဟိုအရင်တော့တိုင်ပင်ဘူးကရှိရပေါ့เนาะဟိုဟိုမွန်းအဆိုတော့ ਨੇ အဲ့လိုမျိုးပေါ့เนาะကိုကအဲ့လိုမျိုး melody အပိုင်းဆိုမြန်မာနေရာ rap ကိုမြန်မာလိုပဲဆိုမှာပေါ့เนาะဓမ္မမဟုတ်ရင်မွန်းလိုပြောင်းပေးမလားပေါ့နည်းနည်းတချို့နေရာလေးအဲ့လိုအဲ့လိုမျိုးလေးတော့မဆိုင်ဆိုဖို့အစီအစဉ်ရှိပါတယ်ဟုတ်ကဲ့เนาะထလိုင်းလည်းအပြေးပါမယ်ဟုတ်ကဲ့ပါတူးစူကြလေးဖြစ်မှာအဲ့ကြကြပုံမှန်လေးလည်းရှိရတယ်ပြောဆောင်လွန်ပြောပါပြောဆောင်ပြောတော့ပြီးတော့ဇင်းဆိုင်ကဟုတ်တယ်ဇင်းတစ်ခေါက်ပြောလို့တယ်ဇင်းရောပဲဟုတ်ဖွားစင်းဆိုင်လေအဖွားအေးဟုတ်တယ်အဲ့ဒါ Facebook မရှိဘယ်လိုကြိုက်လဲမသိဘူးဒီမှာအဖွားတော်တော်မေးတာလေအဲ့ဒါတော့ Facebook လည်းမရှိဘူးလို့အဖွားကကြိုက်လက်ကအဖွားစင်းဆိုင်ဘယ်လိုကြိုက်ကြလဲမသိဘူးလို့အလှဝဲပိုင်းသွားနေတွေ့ကြတယ်မင်္ဂလာဆောင်သွားရင်တွေ့တယ်တော့ဟုတ်လားရင်ခက်တော့ Facebook မလို့တော့ connection ပဲလို့ connection ပဲမျိုးလုံးနဲ့အကြည့်ရမမြင်ရဆွမ်းအားပေါ့နော်ဟုတ်ရရွှင်စကားလေရကူးနေပြီဆိုတော့မလေးရွှင်စကားလေးခဲမဲ့ပါတာပါအမလေးတေးဆောင်ပါတော့ဘယ်တိုင်းထာဒီစူးစားအောင်လဲစဉ်းစားထားဘယ်တိုင်းထာဒီမှာမရောက်မစူးစားပါတော့ဟိုဟာไอ้ห่าแหละเลยอำนาจจ้องให้กูตู้ซ่องย้ายได้หัวผิดเนี่ยบ่กูตู้ซ่องไม่ใช่เงินๆเนี่ย RPK สายยี้เสียอ่ะบ่เนาะไม่ใช่ครั้งนั้นทะชินนี่ว่ายี้ลงไม่เอาไอ้โหลงว่าบล็อกผิดตัวไอ้ส่วนกูตู้ซ่องโหวัตถุฤโหนาวตายามิ้นฤไอ้โหลไอ้โหลမျိုးบ่เนาะไอ้โหลตรุโมเดิร์นยังสั่นပြီးတော့ตိတ်ပြီးတော့ก้วยก้วยถั่วတဲ့ไอ้โหลลุงเนี่ยยังสั่นในสายยี้เสียเนี่ยสาอုပ်ติโอผัดผิดตาများเลยบ่เนาะไอ้โหลกระบยาฤเว้ยเออตูย้ายแม่หาหมูโหลไม่ใช่เนี่ยอำนาจจ้องให้โหโหเปียตะชาตะยกส่องเนี่ยลุงเงยฤเว้ยอารมณ์ว่าโหเปียเนี่ยเฉ่งပေါ်တော့အဲ့လိုတကယ်ကိုရုပ်ရှင်အဲ့အကြောင်းမလို့မဆိုင်ဒီအဲ့တဲ့အနေနဲ့လေလေးခိုင်းပဲပါမယ်ဆိုဖွင့်ပါလိုက်တာဟိုခုလိုမျိုးကြီး main cast အနေနဲ့ဒါဆိုမဆိုင်ဖွင့်ပါမှာမဟုတ်ဘူးပေါ့နော်အဲ့ရိုက်တော့မဆိုင်နေကိုလေလာပြီးတော့ပြောကြရရှိရဲအဲ့လို series ရိုက်ဖို့ဗာညာရိုက်ဖို့မဆိုင်နေကဟိုအစိုးရကိုပဲမဆိုင်လှုပ်ချင်တယ်ပေါ့တန်တဲ့တယောက်ရှင်တယောက်ဆောင်ပိုင်းကြတော့ဒါအမှတ်တရအနေနဲ့ရောနောက်ပြီးတော့ဟိုဟာပေါ့ကိုသူဆောင်လှုပ်တဲ့ဟာမဟုတ်တဲ့အတွက်မဆိုင်နေကဟိုအရင်လဲပြောဝတ္ထုဇက်လေးရတယ်တရေကားလေးဆိုတော့အဲ့လိုကောင်းတယ်ပေါ့အဲ့လေးကမ်းပါတော့မှနှစ်ခမ်းအသေးရနှစ်ခမ်းဟိုဟာအဲ့ချိန်မှာပထမဆုံးချိန်မှာအပလေးမျက်ရည်မထွက်ဘူးအဲမျက်ရည်ထွက်တယ်ဒါပေမဲ့ခက်
ခဲရပါတော့ခက်ခဲရမဟုတ်လေစိတ်ကလေအရင်ဖြစ်စီရတလားလောက်အိမ်မပြောအဲ့ဒါရာအဲ့ဒါရိုက်ပြီးမှပဲအိပ်ပြောတော့အဲ့လိုမျိုးအဲ့ကြောင့်မလို့ဝိတ်ကကြားတယ်ဟုတ်ဆိုအဲ့ဟာရိုက်ရမယ်ဆိုတော့စိတ်ဖြစ်စီပြီးအဲ့ကြောင့်မလို့တကားလုံးကသူများလုံးဝရတယ်တစ်နှစ်လောက်အိမ်မပြောဘူးဖြစ်သွားမှာကွာတိလားအဲ့ကြောင့်မရိုက်တော့ပါဘူးမရိုက်တော့လို့တော့ပါတယ်တချို့ပဲအများကြီးကြိုးစားပါမယ်ဟုတ်ကဲ့ပါကဲ့အိမ်တော်ပြုတ်ပြီးချိန်ပါတချင်းတို့ဖန်တီးရကအချိန်ဘလို့စီမံခံခွေရပါတယ်ဟုတ်တယ်အိမ်တော်ပြုတ်ပါတချင်းဖန်တီးကအရန်ခတ်သွားဟုတ်လားခုနကမျိုးကိုကတယောက်တည်းပြီးရမယ်ဆိုတော့လေးလားနှစ်ယောက်ကြီးဖြစ်တယ်နှစ်ယောက်ကြီးအဲ့လိုမျိုးအဲ့လိုမျိုးပေါ့နော်ဟိုအကြီးကအဲ့မှုကြီးရလေဒါအဲ့လိုအသေးကွဲတချင်းနေဆိုတော့အရန်ရရခတ်တယ်ဟုတ်ပါဘူးအဲ့လိုအချစ်ကြောင့်အရန်ပျော်ရွှင်ပျော်ရွှင်နေတာအဲ့လိုပျော်ရွှင်ပျော်ရွှင်နေတာအဲ့လိုကွာအဲ့လိုအိမ်နောက်တည်းဖြစ်သွားတဲ့အချိန်ကြားရလေတင်မလားအဲ့လိုဘာဖြစ်အဲ့လို breakfast တူတူစားရအဲ့လိုအဲ့လိုမျိုးပေါ့နော်ဟိုအရင်တော့ကကြာတော့အတက်တနေကုန်ခန်းနေရမထွက်ဘူးအိမ်ကအမေအိမ်မှာကြာရင်ကွာအလုံးလုံးတည်းသွားရင်အင်ပြေလာရပြီးသွားရင်အဲ့လိုအောက်ကိုမုတ်ဆေးမစားရင်တော့မှအမေရောလည်းခလေးလိုပဲထားတော့လေအပေါ်ထိမုတ်လာပို့ပဲခါကျအခန်းထဲမှာပဲအဲ့လိုစားချလိုက်တာပေါ့နော်အဲ့လိုမျိုးတိတ်ပြီးခေါင်းထဲမှာမရှိအခုကျတော့ကွာအဲကိုရဲ့လင်ယောက်ချားနဲ့အတူထမင်းစားကျင်နေရောတည်ရမလား breakfast လေးလုပ်ပေးရတာကိုတောင်းတော့ကောင်းတယ်နားလေးစားအဲ့လိုမျိုးအချိန်နေကြရင်တော့ကိုကလည်းအချိန်ပေးရဟိုကိုအဲ့ရှူတင်သွားနေအချိန်ကတမျိုးပေါ့နော်အိမ်မှာရှိတဲ့အချိန်ဆိုအဲ့လိုမျိုးဟာလေးမှာနည်းနည်းโอ้กูอ่ะโหสึกไม่ผ่านหมดเนาะตะชิ้นลงอ่ะไอ้หนูเลยว่าตู้สิบปีแล้วอ่ะไอ้หนูหาลีรอเนเน่ชื่อชื่อเนี่ยพี่สันนี่เราไปเสร็จตูไปเสร็จตัดได้ทีนึงเนาะเออไม่รู้ตะแกก็ก็ลงได้อ่ะเนาะไม่ป่าวเออแต่ถ้าแม้ไอ้หนู2รอบผิดตัวใช่มั้ยเนเน่ก็ว่าผิดแล้วพี่ก็ตะชิ้นเนี่ยกว่าไอ้หนองจ๋าว่าไอ้หนูสะท้าอย่าไอ้ fresh thing ไม่ผิดหรอกไอ้หนูมา fresh ไม่ผิดผิดอ่ะไอ้หนูลุงเหงาก็คลีก็ไอ้เสื้อตะกายกระตงก็ไอ้หนูမျိုးนี่อันตรายจริงอ่ะไอ้มาအဲ့လို fresh ဖြစ်တဲ့ဟာကြီးထွက်အောင်လို့ပေါ့ဒါပေမဲ့ဟိုအိမ်ောင်ကြအရင်တော့ပြောပါတယ်ပြောပါတယ်ကဲသူ့ကိုသူနဲ့အိမ်ောင်ကြမပြောဘူးထင်ပါသေးတယ်ကိုကစိတ်ဟာစိတ်ဝမ်းနေသွားမှာဆိုလေချစ်တော့ပါတယ်ပြောတာမလေးမလေးလို့ပြောရတယ်ပြောတာဆိုရင်ဟာလေမလေးလို့ပြောရတယ် happy happy ပါ happy ပါဟုတ်လားကျွန်တော်ပဲတည်ဥထွက်လာတော့ဘာကြောင့်တက်စာမေးလိုက်တောင်းမှာစာမေးလိုက်โอเคนะตะคูไม่จ่อขวยไอ้ลีเนาะเมโกเนี่ยกုံส่งนี่พี่อ้อมผิดใช่มั้ยเนาะอีด่าลอกก็ย่อลาพี่มาโกเนี่ยเสร็จดูกูดูผิดพี่โกอย่าอารมณ์ป่วนเลยป่วนต่ายเมนูอย่ามาตะเงเจิงก็ပြောบาสวยบดุผิดมั้ยฮะอะหล่าก็อายายเว้ยตีล่ะเตี่ยวเว้ยแหละเตี่ยวเว้ยลงไปအဲ့တော့အများကြီးမှာခုနနီနီပါပွားရေဆိုတာပေါ့နော်ကိုဖြိုးပြေဆောင်ပေါ့အော်ကိုဖြိုးပြေဆောင်မင်းဆက်နေရဲ့အကိုကြီးလို့ပဲဟိုလိုသူ့ကိုဟိုသူ့ကိုအဲ့လိုမင်းဆက်နေရသူ့ကိုအဲ့လိုဖုံကြီးလို့ပဲဖုံကြီးလို့ပြောနေတယ်ကွာအဲ့တော့ခုစိတ်ညစ်ပြီဆိုရင်သူ့ကိုသွားပြီးတော့ကိုဖြိုးပြေဆောင်ဖုံကြီးတယ်ကွာသူ့ကိုသွားပြီးတော့အဲ့လိုပြပြလိုက်ပြီဆိုတော့တော့ကွာအဲ့လိုမျိုးမင်းဆက်နေ comfort လည်းလုပ်ပြီးညမလေးလိုမျိုးပြီးသွားရင်အဲ့လိုမျိုးကွာတော်လို့တရားရည်လည်းအရင်ဟော့တက်တယ်အဲ့လိုမျိုးသူစိတ်ကိုထားမယ်သူသိစိတ်နေတယ်ဟုတ်တယ်အဲ့လို spiritual လည်းတော့အရင်လိုက်စားရလို့ဖြစ်တဲ့အတွက်ဟို psycho phone သမ ्या ဟာအားလုံးဖြစ်သမ ्या ဟာအားလုံးဆိုတခုဆိုသူ့ကိုအဲ့လိုမျိုးဖုန်းကြီးအဲ့လိုနားပတ်ကြီးလည်းကောက်စားကိုအားလားတမီးပြောမယ်မများမကြဆိုတော့အဲ့ထင်ညာအဲ့လိုတနားရင်တော့စကားရပြောသူကသူ့နဲ့စကားပြောမှာအဆင်ပြေသွားရပေါ့နော်အဲအဲ့အားတော့ကိုဖြိုးပြေးဆိုတခုဆိုစကားသာပြောကြပါကျွန်တော်လေးကြည့်လို့စိတ်လေးကြည့်လို့ကိုပြောပြတော့လက်လေးကြည့်ပြီးတော့ပြောကြပါဦးပြောရလေးတွေ့တယ်တဲ့ဆိုစာသင်ပြီးတာနော်ဟုတ်တယ်စဉ်းစားနေဆိုတာယဉ်ကျေးမှုရှိရတာသူအဲ့လိုမျိုးအရင်ကြွနေအဲ့အကွက်အရင်ပိုင်နေသူများအဲ့လိုမျိုးကောင်းကင်ကြီးကိုဖောင်ခတ်ပဲဟဲ့လားတူများအဲ့လိုမျိုးအနှစ်သိမ့်နဲ့ဟာမှာသူကပါဝါတစ်ခုရှိတယ်風送嘛是了給你準備的風送嘛過去沒過去了就把我阿爹沒過應該把送他啊不如不如罵他啊咧不喏塞那龍好的好的好的那麼你來就叫著的เออเมโกเนี่ยเอาลงพี่ตัวหอดนะหาหนูเลยกองเนี่ยพี่ตัวเนี่ยกองแล้วเนาะเนาะไอ้แกพี่ตาเมโกงาตะคู่จ่อมั้ยส่วนอะมาจี้สายีเลไปดิสายีก็บ่ใช่แหละไม่ตีจี้จี้บ่าจังมาเลยผัดจี้บ่าจังมาตัวนี้ลงพี่อ่ะจะไม่รู้บ่าวแต่แม่บ่าเลยหอดเลยลงพี่อ่ะจะมาผัดจี้ได้จังมาเลยหมอตีจังหมอเลยไม่ตีอูเมโกเนี่ยตะคู่ไม่จังพี่ค่ะค่ะတင်းကားဒီကိုလည်းဒီတိုင်းအနေငယ်စားပြီးမှဒီတိုင်းကြီးထားတဲ့ရက်တချင်းတစ်ပုဒ်ကိုရွတ်ပြပါရင်တော်ပါသေးအကုန်ဖြေလိုက်တော့အကုန်ဖြေလိုက်တော့တော်ပါသေးအကုန်ကမ္ဘာလေးစားရတော့တော်တယ်ဟုတ်တယ်ကဲတင်းကားဒီကိုမစားရပါဘူးမစားရပါဘူးမင်းတို့ကချက်စားလိုက်ပါဆယ်လားအမေကပြင်ဆင်ထားတယ် rap လေးနည်းနည်းလောက်ရွတ်ပြပါတင်းကားဒီကိုမစား rap လေးတစ်ချောင်းလောက်ရွတ်ပြပါကလေးနဲ့အေးပါအေးပါအဲ့နည်းနည်းဖေရ rap ကိုပြအမကြိုက်တဲ့ radio ငါထားမကျင်းနဲ့တခြင်းအလင်းချောင်းရွတ်ပြဟာတော့ဘာပြဆက်ပြီးလေနော်ဘလင်းဘလင်းနဲ့လင်းလင်းပေါ့လင်းလင်းလင်းအဲဟိုဟာဟိုဟာရွတ်ပြမညိုညင်ရဖူက rap ပြပြ Okay နားထောင်မယ်နားထောင်မယ်မင်းကငါဘဝကိုလမ်းပြပေးတဲ့ကျဲမင်းချစ်ကဘသူနဲ့မှမတူဆန်ပြလေးနဲ့တခန့်ခန့်နာနာပေးတတ်တယ်မင်းနဲ့မြတ်ကစိတ်ခွက်နဲ့မင်းခန့်ပြလေးစိတ်ခတ်တယ်အလွမ်းများမပေးခဲ့နဲ့အဆီရပါပြီဘာကွာလေးပြဿနာလေးရီရပ်ဆိုလဲတော့လေစပောင်ပဲ့
ชุดแรกส่วนลงวะเลยมันลงมันน่ะซาลงแต่ลงสีใจกูแล้วทำอะไรสบายเบ้